Okay, ကျွန်တော်ကတော့ဒီလိုမျိုးပေါ့နော်လက်ဆောင်ပေးရမယ့်သူရဲ့တန်ဖိုး value ကဘယ်လောက်ရှိလဲပေါ့မူတည်ပြီးတော့လက်ဝဲရတနာပေးတင်လားအဲကျောင်းရတနာပေးတင်လားတခြားသောပစ္စည်းတွေပေးတင်လားအဲ့လိုပုံမှန်မူတည်ပြီးတော့တစားလောက်ပါတယ်ဒီ ဟုတ်ကဲ့ကျွန်တော်ကတော့ဒီခင်သွားရင်းနဲ့မွေးစားသမီးဆိုပြီးတော့စနောက်နေတာ။အဲတကယ်ချင်းမို့ကျွန်တော်တော်တော်ငယ်တယ်ကျွန်တော်မွေးကျွန်တော်သမီးလောက်ရှိတယ်။အော်ဖန်လိုမျိုးကနေမှအဲ့လိုမျိုးပေါ့။အော်ဒီလိုလက်စွပ်ကလေးပါစပင်နဲ့လက်စွပ်ကလေးကျွန်တော်ကိုယ်တိုင်ဒီဇိုင်းလုပ်ထားရဲ့ဟာလေးပါ။ဟုတ်။အော်သူကဟိုဒီလိုမျိုးပေါ့နော်။လက်ဆောင်ပေးရမယ့်သူရဲ့တန်ဖိုး value ကဘယ်လောက်ရှိလဲပေါ့မူတည်ပြီးတော့လက်ဝဲရတနာပေးတင်လားအဲကျောင်းပြရတနာပေးတင်လားတခြားသောပစ္စည်းတွေပေးတင်လားအဲ့လိုပုံမှန်မူတည်ပြီးတော့တစားလောက်ပါတယ်။အဲသူကျွန်တော်ပေးတဲ့လူရဲ့ value ကရတနာနဲ့ထိုက်တန်တယ်ဆိုကျွန်တော်ရတနာတန်ထားပြီးပေးပါတယ်။ဟုတ်။မဟုတ်ဘူးဒီတိုင်းပဲကျွန်တော် memorable date တွေမှာဆိုလို့ရှိရင်မမေကိုလည်းမမေမမေကိုဆိုလဲကျွန်တော်အဲ့လိုမျိုးတန်ဖိုးကြီးရဲ့ဟာမျိုးဝိစေခြင်းနဲ့အဲဒီမှာကျွန်တော်လိုက်ကြည့်နေရင်လည်းဒါအဲ့လိုမျိုးဆိုလို့ဘယ်လိုစိတ်ထားလဲဆိုလို့ဒါလေးဆိုမမေနဲ့လိုက်ပါဒီလက်စွပ်စုပ်အဖေကြိုက်မလားမသိဘူးစသဖြင့်အဲ့လိုမျိုးလေးအရင်စဉ်းစားပြစ်တာများတယ်ကျွန်တော်ကလေအဲမမေဆိုရတနာကြိုက်တယ်မမေကအဲ့လိုမျိို fancy လေးတွေရတနာလေးတွေကြိုက်တော့အဲမမေဆိုလို့ရှိရင်လည်းဟာဒါဆိုမမေကြိုက်မှာဒါပေမဲ့အဲကိုကလာ ငါမျက်စိစုံမိပြီးဝယ်သွားလိုက်ရင်ဘာလို့ဝယ်လာပြန်ပြီလဲဒီလောက်ဈေးကြီးတာကြီးဘာလို့ဖို့လဲငါတို့ကအဲ့လိုသွားလေးသွားထားမှမရှိတာဆိုပြီးအမြဲပြောတယ်ကိုကတော့အဲခြေတစ်ခေါက်မွေးနေတော့ကတော့ကိုယ်တိုင်ဒီဇိုင်နာကိုအပ်ပြီးတော့ပဒိန်အပ်ပြီးတော့ဆာပရိုက်လုပ်ထားတယ်အဲ့ဒါမမေ့ဘူးဟုတ်မိဘကိုချက်တာပါနော်မမေမမေရောဖေဖေရောချက်ပါတယ်တဲ့တော့မတဲ့ဘူးဒီလိုပါပဲဟိုကျွန်တော်တို့က
Yoshin San Midazu Mahopuli, Yenema or Chijar, and Yonadia, Thai, Babtopi, Babti, and Yapiti, or Close Tom of Chijau, no? I put the Latimani Jau, Emazo Genoso, San Alishi, Throat, Kanta Kanzima, Druba, the Nire, Genojano, a low below Genopiana, Geno, Canajano, Winiro. Again, Lutamisa and Ani, Lumasa Jamla, General Noni, the head. အိမ်မနေနေအိမ်မနေတာကြာရင်မတည်တော့အားကြောင့်အိမ်ဦးမကတ်တာဟောဘောဒီလိုတစ်ခါတလေကြောက်လို့ရှိရင်လေအဲဒီရွယ်ကြီးဆိုပေမဲ့သူတို့မျက်စိထဲမှာလဲကိုကလေးလိုပဲမြင်အောင်ပါပဲလीเนาะအဲတစ်ခါတလေကြောက်ရင်လဲကိုအမှုမဲ့မဲ့တွေရှိတယ်အဲကိုမသိမသာလုပ်လိုက်တဲ့ဟာတွေကတို့အရင်စီကံပေါင်ထဲမှာရှိနေတဲ့ဟာတွေဖြစ်ကောင်းဖြစ်နေနိုင်တယ်လीအဲအဲ့ဒါတွေကြောင့်လည်းဖြစ်နိုင်ပါတယ်ဟုတ်
ဒီမှာတချို့အချက်တွေဆိုလို့ရှိရင်တခါလေးကျကျွန်တော်စိတ်မပြတ်ဘူးလေမမေးရကြတော့ပြတ်တာတယ်ဖေဖေကကျတော့တိတ်ဖေဖေကအာနာပို့အာနာတတ်တယ်ပေါ့နော်အာလိုက်ရောပြတ်တယ်နောက်ခုလုံးရှိရတယ်ဒါပေမဲ့ဖေဖေလိုမျိုးအာနာတတ်တဲ့စိတ်ကပုံများတော့မမေးရတခါလေးကျရင်အဲဒါအာနာမှာမဟုတ်ဘူးအာမနာတင်ဘူးပြောစရာရှိရပြောရမယ်ပြတ်တယ်မမေးရတော့ပြတ်ဟုတ်တယ်အဲ့ဒါကကျွန်တော်စံပေါ့လေ ဆန်ဆာကျွန်တော်ကဆန်လို့ခေါ်တာပေါ့သူ့ကြတော့ကျွန်တော်စပေါ်လာခဲ့အာဘီကြီးတာပေါ့နော်ပထမဦးဆုံးတော့ဖန်ဝေးစာလင်းနဲ့ခင်သွားပြီးတော့သူတို့ကတငယ်ချင်းတွေဖြစ်သွားကြတယ်ပေါ့နော်ဒါစန်တာပေါ့ကျွန်တော်စန်တာလာမင်းလို့ခေါ်ကြတယ်ပေါ့နော်ဒါ ကိုဗစ်အေးသွားတဲ့အချိန်မှာနောက်ဖန်တယောက်ကမင်္ဂလာဆောင်တော့ကျွန်တော်ရောက်ဖြစ်သွားတယ်အဲ့မှာစိတ်ကောက်တယ်ဆိုတဲ့အတန်လဲကြားရတယ်ဒါပေမဲ့လည်းကျွန်တော်ပြန်ပြီးတော့မှဟိုနားလည်အောင်ပြောပါတယ်အိမ်မှာလူကြီးနှစ်ယောက်တည်းရှိတော့လေတကယ်လို့များကူးသွားခဲ့ပဲဆိုလို့ရှိရင်အဲအဆင်မပြေဘူးပေါ့လीเนาะအဲ့လိုမျိုးကြောင့်ကျွန်တော်ကနေမှမသွားဖြစ်ဘူးဒါပေမဲ့အခုကျတော့သူတို့ကဟိုကလေးကို
ဒီမမိုးလေးတင်စားတာဟုတ်ဟုတ်ဘယ်လိုပြောအမြစ်တာဆိုလေအလျားနဲ့မရှိသလိုဟိုတိုင်းစားလို့လည်းမရဘူးကောနော်အဲ့လိုမျိုးတွေပေါ့နော်ဒါဝမ်းသာကြပြီးတိပြစ်ဆရာလေးပေါ့နော်ကိုပုံမှာအားပေးမှုကိုဒီလိုမျိုးလေးတင်စားတာဟုတ်ဟုတ်ဘယ်လိုပြောအမြစ်တာဆိုတာလေအလျားနဲ့မရှိသလိုဟိုတိုင်းစားလို့လည်းမရဘူးကောနော်အဲ့လိုမျိုးသဘောတရားပါပဲ ခါလေးကြရင်လေကိုကသူတို့ပုံမှာဘာပြန်မလုပ်ဘာမှပြန်မလုပ်ပေးမိပါလားဆိုတော့အတွေးတော့ဝင်မိတာပေါ့လေနော်အာသူတို့ကြတော့ကိုယ်အချစ်ပေးနေကိုဘာပြန်လုပ်ပေးရမလဲဆိုတော့ပဲကိုကတစ်ချိန်လုံးပြန်စဉ်းစားနေမိတာလေအဲ့တော့ကိုအကိုတို့လည်းသိမှာကျွန်တော်နည်းနည်းလေးလုပ်ပေးလိုက်တာနဲ့ကိုဘာပြန်လုပ်ပေးရမလဲဆိုတော့တစ်ချိန်လုံးပြန်စဉ်းစားတတ်တာလေအကိုတို့အကိုလည်းမြင်မိမှာပါအဲ့လိုမျိုးဟုတ်မ
ကျွန်တော်တို့ဒီမမိုရီယယ်ရီလေးကိုတက်ပြီးတော့တက်ပြီးဖန်တီးထားပါတယ်အဲ့ဒီအဲ့ဒီဟာအတွက်အယောင်ပြပွဲအတွက်ကမှဒီဟိုလာပြီးတော့မှမန္တလေးသူမန္တလေးသားတွေနဲ့မန္တလေးမြို့မှာရှိတဲ့အနီးတစ်ပိုက်တကလူတွေအတွက်ကမှလာပြီးတော့ရောင်းချပြသပြီးတာဖြစ်ပါတယ်ကျွန်တော်၄ရက်တနိုင်ကျင်းမှာပြီးတော့မှာပါဒီနေ့ကတော့ဒုတိယမြောက်နေ့ဖြစ်ပါတယ်အဲနောက်နေ့ရက်မှာလည်းကျွန်တော်တို့ချစ်ခင်ရတ